တရုတ်နိုင်ငံကအာဆီယံကိုထောက်ပံ့ပြီးမြန်မာနိုင်ငံအတွက်လှူဒါန်တဲ့ COVID-19 ကာကွယ်ဆေးတွေလက်ခံရယူခြင်းအခမ်းအနားကိုစက်တင်ဘာ9ရက်ကရန်ကုန်ပြည်ပဆိုင်ရာလေးစိတ်မှာကျင်းပခဲ့ပါတယ်။အဆိုပါအခမ်းအနားမှာမြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံတန်မှုကြီးမစ္စတာကျန်းဂျီဟုံကတရုတ်မြန်မာနှစ်နိုင်ငံဟာတောတောင်ရေမြေချင်းဆက်စပ်လျက်ရှိပြီးဆွေမျိုးပေါက်ဖော်တန်ရုံစဉ်တမိုင်းကြောင်းကြာရှိပါကြောင်းတရုတ်နိုင်ငံကအာဆီယံကိုထောက်ပံ့ပြီးမြန်မာနိုင်ငံအတွက်လှူဒါန်တဲ့ COVID-19 ကာကွယ်ဆေးအကြိမ်ကြီး dose 2 တန်းနဲ့12 vaccine တွေရန်ကုန်မြို့သို့ပို့ဆောင်ရောက်ရှိခဲ့ကြောင်းရခိုင်ကနှုတ်နှစ်ဖက်လမ်းကြောင်းမှာတစ်စင်းကူညီလှူဒါန်တဲ့ကာကွယ်ဆေးတွေအပါအဝင်တရုတ်နိုင်ငံကမြန်မာနိုင်ငံအတွက်ကာကွယ်ဆေးအကြိမ်ကြီးပေါင်း53တန်းထောက်ပံ့ပေးပြီးဖြစ်ပါတယ်။ဒါဟာမြန်မာပြည်သူတွေရဲ့ကျန်းမာရေးအတွက်ခိုင်ခန့်တဲ့အာမခံမှုပေးလိုက်တာဖြစ်ပြီးတရုတ်မြန်မာ A2 ပို့များအတိုင်းဝန်စိတ်တက်ကိုထင်ရှားစေကြောင်းတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံအပါအဝင်အာဆီယံနိုင်ငံတွေနဲ့အတူစီးလုံးညီညွတ်စွာကံရောဂါတိုက်ဖျက်ရေးကိုဆွေးမြဲစွာဖော်ဆောင်ပြီး China ASEAN Healthy ကိုလက်တွဲတည်ဆောက်ခါအာဆီယံအဖွဲ့ဝင်နိုင်ငံတွေကပြည်သူတွေရဲ့ကျန်းမာရေးနဲ့စီးပွားရေးပြန်လည်ဦးမောမှုအတွက်အကျိုးထမ်းဆောင်ကတကမ္ဘာလုံးကံရောဂါတိုက်ဖျက်ရေးပူးပေါင်းဆောင်ရွက်မှုစံနမူနာဖြစ်လာကြောင်းပြောကြားခဲ့ပါတယ်။ Thank you ဆက်လက်ပြီးမြန်မာနိုင်ငံရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမင်းကကံရောဂါဖြစ်ပွားပြီးနောက်တရုတ်နိုင်ငံကမြန်မာနိုင်ငံသို့ COVID-19 ရောဂါစစ်ဆေးရေးပစ္စည်းအကာအကွယ်ဝတ်ဆောင်ကာကွယ်ဆေးချစ်တူအပ်နဲ့ရွှေလျားတက်ခွဲကန်းရှင်တွေမိုဘိုင်းလက်ဘော်ရေတရီ vehicles စတဲ့ပစ္စည်းအများအပြားအကူအညီပေးအပ်ခဲ့ပါတယ်။စစ်ကူတာကြီးပညာရှင်အဖွဲ့ကိုလည်းမြန်မာနိုင်ငံမှာလာရောက်ဖို့စီလုပ်ခဲ့ကတရုတ်မြန်မာနိုင်ငံရှိလူမှုရေးကဏ္ဍမှာရင်းနှီးစွာပူးပေါင်းဆောင်ရွက်တဲ့ဆက်ဆံရေးကိုထင်ရှားနေကြ။ဩဂုတ်လ29ရက်အထိမိမိတို့အနေနဲ့အသက်16နှစ်နှင့်အထက်လူဦးရေပေါင်း30,000အတွက်ကာကွယ်ဆေးထိုးနှံပေးပြီးဖြစ်ကထိုးနှံမှုနှုန်းဟာ96ရာခိုင်နှုန်းရှိကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီနော်တန်မူကြီးမစ္စတာကျန်းကျေဟုံဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမင်းတို့ကကာကွယ်ဆေးလှူဒါန်ရေးစီမံကိန်းလက်ခံရယူမှုတည်တည်ငြိမ်လက်မှတ်ကိုအတူတကွလက်မှတ်ရေးထိုးခဲ့ပြီးအာဆီယံကိုယ်စားလှယ်မြန်မာနိုင်ငံဆိုင်ရာကမ္ဘောဒီးယားတန်ယုံဒုတိယတာဝန်ခံဆော့ဖန်နာနဲ့မှတ်တမ်းတင်တက်မုံရိုက်ကူးခဲ့ကြောင်းသိရပါတယ်။ရုပ်နိုင်ငံအစိုးရကမြန်မာနိုင်ငံအတွက်လှူဒါန်တဲ့ COVID-19 ကာကွယ်ဆေးတွေကိုအာဆီယံတို့လွှဲပြောင်းပေးရတဲ့အခမ်းအနားကိုဇွန်လ30ရက်ကမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံမှကျင်းပခဲ့ကြောင်းသိရပါတယ်ခင်ဗျာ။